မြို့သားညီညွတ်ရေးအစိုးရအန်ယူဂျီအနေနဲ့အာဆီယံဖွဲ့ကြီးနဲ့ဆက်ဆံရေးပူးပေါင်းဆောင်ရွက်ရေးလုပ်ငန်းတွေကိုပို့ပြီးအချိန်မြင့်လှုပ်ဆောင်နိုင်မှုအတွက် legitimate government ကကိုကိုယုံကြည်လို့ပေးလာတဲ့တောင်းကျွန်တော်တို့ဘယ်လိုမှငင်းဆန်ဖို့အကြောင်းမရှိပါဘူး။အကြရနေရနေပြီးတော့စွမ်းကုန်ထမ်းဆောင်ပေးပါမယ်ဆိုလို့ပြောတဲ့ခရီးပေါ်မှာတရားဝင်ခန့်အပ်လို့ဒီအာဆီယံကိုအကြောင်းကြားစာရေးဖြစ်ပေါ်လာတာပဲဖြစ်ပါတယ်။ဒီလိုအာဆီယံနဲ့ပတ်သက်လို့ဟိုသမ္မတကြီးဖြစ်ဆောင်ရွက်ပေးရတဲ့အတွက်ကျွန်တော်အနေနဲ့ကလည်းအင်တာမကုန်ယူဝန်တာပါ။အကြောင်းလဲဆိုတော့
အာဆီယံကကျွန်တော်တို့အားရသည့်ဖြစ်စေအမရသည့်ဖြစ်စေဒေသတွင်းမှာတစ်ခုတည်းသောအဖွဲ့အစည်းဖြစ်ပါဥပမာတရုတ်ဆိုရင်လည်းကျွန်တော်တို့ပြောင်းလဲလို့မရတဲ့ကိုယ့်အင်းနီနာဂျင်ဖြစ်ပါအဲ့ဒီအင်းနီနာဂျင်နဲ့ဒေသတွင်းနိုင်ငံတွေဟာကျွန်တော်တို့ပြည်သူတွေရဲ့အဓိကလူအချက်တိုင်းပြည်ရဲ့တကယ်လူအချက်တွေမလူအချက်တွေကိုတည်တည်ကြကြနားလည်ပြီးတော့ကျွန်တော်တို့မျှော်လင့်တောင်းတတဲ့ ဂျိုဘန်နေကြတဲ့နောက်ဆက်အနာရှင်စနစ်ချုပ်ငြိမ်းပြီးတော့စစ်မှန်တဲ့ဖရပီတောင်စုတိဆောက်ရေးမှာသူတို့ကိုယ်တိုင်ကလူလူလာလာပါဝင်လာနိုင်ဖို့ဆိုတာကျွန်တော်တို့ဘက်ကချက်ချက်တန်တန်နဲ့ကိုဒေတာတွင်မှာအင်းနီနာချင်းနိုင်ငံအနေနဲ့ကိုဒေတာတွင်ဖွဲ့အစည်းပါဝင်တန်နိုင်ငံချင်းနဲ့ပါတက်တက်ကြွကြွပူးပေါင်းဆောင်ရွက်ဖို့စင်သင့်ဖြစ်တယ်ဆိုတာကိုပြဖို့ရေးကြည့်တယ်လို့ယုံကြည်ပ
ကျွန်တော်တို့ကအခုလိုထုတ်ပြန်ကြေညာချက်နဲ့ပတ်သက်ပြီးတော့တချို့ကလည်းဒါကအာဆီယံဆယ်နိုင်ငံလုံးကရောက်ခံတဲ့သဘောပြောတာလို့ယူဆနေကြတယ်ရှိပါတယ်အဲ့တော့ဒီလမ်းကြောင်းပေါ်ကိုရောက်ပြီလို့ပြောလို့ရမလားရှင် ဒါကတော့အခုချိန်မှာတော့အားလုံးသိကြတဲ့အတိုင်းမြန်မာနိုင်ငံရဲ့စီကဘေကန်ပေါ့နော်ဒီဘဒုမတဲရောက်သူမရှိဘဲနဲ့လက်လက်နေပါသေးတယ်အဲကျွန်တော်အနေနဲ့ကိုအစိုးရအဖွဲ့ကနေပြီးတော့တာဝန်ပေးထားပေမဲ့လို့ဒီနေ့အချိန်ထိကျွန်တော်သက်ဆိုင်ရာအာဆီယံအာဏာပိုင်ဒီနယ်တော်၎င်းဟိုဆက်သွယ်ခြင်းမရှိသေးပါဘူးဘယ်နှဝအုံဆုံးလှုပ်ရှားမှုအနေနဲ့တော့ကျွန်တော်တို့ ASEAN Parliamentarian for Human Rights ပေါ့နော်အဲ့ဒီကအရင်နှုန်းတည်းကလက်တွဲလှုပ်လာတဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ပြီး Parliament အမှတ်တည်းရဲ့ဦးဆောင်ကျင်းပတဲ့ ASEAN Summit အကျိုးပေါ့နော်တင်းစားရှင်းလင်းပွဲမှာကျွန်တော်အနေနဲ့ MUNLINJET
democracy sine twanga bu lula ge ja de data twin ga parliament mat di janaru tanaingan chin ye tetjwa mu ri paw ma mu di pi lo janaru chou sa pi lo chong ywe twa cha yin no phin asean khong saung mu ko nai ga le be ko apwe si ye sin tin phit mu ma phit mu ri ko le le ne ne ti shi pi da phit khe de twet ko pyin sin chou ban nai twa nai le me ai lo chou ban twa nai bu be janaru bet ga le တက်တက်ကြောကြောနဲ့ဝိုင်းဝန်းပြီးတော့ကျိုးပန်းသွားရင်ရလတ်ကောင်းတွေထွက်လာနိုင်စရာရှိတယ်လို့မြင်ပါတယ်သို့တော့အားလုံးသိတဲ့အတိုင်းပဲဒီအာဆီယံအဖွဲ့ရဲ့ပဂရိအခြေအနေကိုကဒီဆုံးဖြတ်ချက်တွေချတဲ့အခါမှာအင်တန်ကြာတတ်တဲ့သဘောတော်ပါဟောရှိတော့ဒီအာဆီယံအဖွဲ့အစည်းနဲ့ဒေါ်လာကောင်းအာဆီယံနိုင်ငံတနိုင်ငံချင်းနဲ့တော်တော်ဆက်ဆံတဲ့အခါမှာတော့ကျွန်တော်တို့ဟာစိတ်ရှည်ဖို့သဘ
American Pi Dong Zu Pa Wen key player in the ASEAN main dialogue partner for no through Siboye the Poesi Nanganaga Mace Mahamedi for no through Poesi the Bodaga Yamananga Petanago the Gelu ASEAN Gada who some bit of Pishin Pi to Gelu Shan that the Checo the Chepia the Bokipa. The Kuar of Yamanangama Data Dunes Ma Yichizong Puesi to Kuye, Juvan Mune, Pile Muyade, Sukelushe, Daha O Nanganaga, Awima, Shini, the Nanganaga Midazuye, O Sitata Muchisinine. Now Yishi Apinle, the ASEAN Puesi ha, Data Duinye, Siboye, ya, Bubons on Yemu Yinji, Muya, Bubons on Yemu, the Namagabu. ဒေတာတွင်မှာချင်းချောက်လာနိုင်တဲ့ကျွန်တော်တို့စီရေးအမတင်ငင်းမှုနိုင်ငံရေးအမတင်ငင်းမှုတွေကိုပါထည့်သွင်းပြီးတော့လူခွင့်ရေးစိုးစိုးဝါချိုးဖောက်မှုတွေကိုပါစနစ်တကျဒီဂျိုဗန်ဆောင်ရွက်ကာကွယ်ပေးသွားနိုင်မဲ့ဒါမှမဟုတ်ဖြစ်ရှင်းဆောင်မဲ့ပေးသွားနိုင်မဲ့ဖွဲ့စည်းမျိုးဖြစ်လာဖို့သူတို့မျှော်လင့်ထားချက်တွေလည်းပဲရောင်းနေတမ်းလာမှာဖြစ်ပါတယ်။ဒါကြောင့်မို့လို့အမေရိကန်ပြည်ထော
like-minded countries to call it Myanmar democracy tonga ra go ကျိုးစုတဲ့နိုင်ငံကြီးရဲ့ဘလော့တွေကဒီပို့ပြီးတော့ဒီမိုကရေစီအားစုတွေတို့မဟုတ်မြန်မာပြည်သူတွေရဲ့အသံတွေကိုပို့ပြီးတော့လေးလေးစားစားတုံ့ပြန်မှုတွေရှိပါတယ်အဲ့လိုနိုင်ငံနေနဲ့တနိုင်ငံချင်းနေနဲ့တော့လည်းကောင်းအာဆီယံတစ်ဖွဲ့လုံးနေနဲ့တော့လည်းကောင်းမီဒန်ပြည်တော်စုရဲ့ဆက်ဆံရေးဟာပို့ပြီးတော့လေးလေးနက်နက်ရှိလာတယ်လို့ကျွန်တော်တို့သုံးသပ်ပါတယ်နောက်အမေရိကန်နိုင်ငံကကြိုးစားနေ
ဒီလိုမျိုးဖြစ်နေတဲ့အခါမှာဒီပြည်သူလူထုကိုအပေါ်မှာဖြစ်စိနေဆက်တာတွေကိုဆက်လက်ပြီးတော့ကျွန်တော်တို့အပေါ်မှာဖြစ်စိနေဆက်တာတွေကိုဆက်လက်ပြီးတော့ကျွလွန်နေမယ်ဆိုရင်ဒီရတဲ့ရလိုက်တဲ့ပြည်သူလူထုရဲ့အခုအညီထောက်ပံ့နေ cross border system เนาะနေဆက်ကိုဖြတ်ကျော်ပြီးတော့ပေးနိုင်မယ်အနေအထားမျိုးတွေသူတို့ဂျိုးပန်းဆောင်ရွက်သွားနိုင်မယ်ပြင်ဆင်မှုတွေစူးစမ်းနေကြတာကိုလည်းကျွန်တော်တွေ့ကြရမှာဖြစ်ပါတယ်ကျွန်တော်တို့ကျွန်တော်တို့အနေနဲ့ကတော့ ชุดทะเบียนอเมริกันปิดตองสุเนี่ยตัวเราในนักงานก็มหามิตรดีก็โหคุโลเสียแท้ตันซอเนี่ยฉีลั้นนี่ปินลาได้อาคามาเราอสูรอภเผ่อนี้เนี่ยเว้ยผิดๆที่ตัวลูกๆลุช้าหมดทุกนี้เนี่ยเว้ยผิดๆเราโหไนท์โกก็เราได้เปลี่ยนปฏิณาโกนักงานกามีทาสุเดต้าทวินที่ลูกอภเผ่อซีเนี่ยสนิทจะปูป้องส่งยัดตัวไหนเนี่ยอสินทิพย์หมู่โกปัตตาโกดีฉีลั้นโกลั่นน่ะผิดเด้อลูกเราเจอมาผิดไป ဟုတ်ကဲ့ဆရာအခုပေါ့နော်ဒီအာဆီယံဆိုလို့ရှိရင်ဒီအလှည့်ကြဥက္ကဋ္ဌကဘရူနိုင်းနိုင်ငံပေါ့နော်ဘရူနိုင်းပြီလို့ရှိရင်ဒါကမ္ဘောဒီးယားလာမယ်ပေါ့နော်အဲ့တော့ဟိုအခုတော်တော်များဆိုရင်နေကြတာကဒီကမ္ဘောဒီးယားအလှည့်ကြလို့ရှိရင်ဒီလိုမှဖြစ်လာပါမလားဆိုပြီးဆိုရင်တာပေါ့လေဒါပေမဲ့အခုဒီနေ့ညနေပဲဒီသတင်းတွေတက်လာတဲ့အခါကျတော့ဒီကမ္ဘောဒီးယားဝင်ကြုံပြောလိုက်တဲ့
sovereign kaladima, sovereign law, the sick on sea gay, low yet devo, titita, the nimatima that home, deu anabindi begani bido, Nilan bons of net, bamboo kunigera, hapa abigera, she get it. Dodo, kaladi jalara ne and ya, deta oza chisun nang and nangan in it. Do ye? She says, son you are met, long hands in the net. ဘောရာရက်ဒီချက်တွေကိုပြန်သုံးသပ်ပုံရပါတယ်ပြန်ပြီးတော့သမိုင်းကြောင်းကိုပြန်ပြီးတော့ကြည့်မယ်ဆိုကြလို့ရှင်တောင်ကိုကကူးဆယ်ပြည့်နှစ်မြို့သားဒီမိုကရေစီဖွဲ့ချုပ်ကတောင်ပြိုကမ်းပြိုလန်းစလိုက်ပါနော်အောင်မြင်မှုရတော့ကလည်းပထမဦးဆုံးလာပြီးတော့ကွန်ဂရက်ချူလေးလုပ်ခဲ့တာဟာဒီနိုင်ငံသားမှာကြီးဖြစ်တယ်ဆိုတာအလုံးသမိုင်းကိုမှီတဲ့လူတွေတော့သိကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်
ကျွန်တော်ပြောချင်တာကတော့ဒီလှူရှားမှုတွေပေါ်မှာနိုင်ငံတကာရဲ့ဖြတ်တမ်းမှုကိုလည်းသူအများအားစောင့်ကြည့်လေရှိပါ။နောက်ပြည်တွင်းရဲ့ဖြစ်ပေါ်တိုးတက်မှုတွေအားလုံးကိုလည်းပဲကျွန်တော်အနည်းငယ်စောင့်ကြည့်လေရှိပါ။အဲ့တော့ကျွန်တော်တို့ပြောချင်တာကတော့ဒီလိုအခြေအနေမျိုးမှာသူကဒီထင်းကျင်းတွေပေါ်မှာလိုအပ်တဲ့ဟိုပါတီတူပါတီဆက်ဆံရေးတို့ထူထောင်လာရတယ်ဆိုတဲ့ဟာသမီးဦးကျဒီဆောင်ရွက
ဆောင်ရွက်နေမှုတွေကနေပြီးတော့ရလာတဲ့ရလတ်ကောင်းတွေကိုနည်းနည်းအတွက်ကိုယ့်ရဲ့ဥတီချက်ဖြစ်တဲ့စစ်မှန်တဲ့ဆရာနာရှင်စနစ်ချုပ်ငြိမ်းသွားဖို့စစ်မှန်တဲ့ဖယ်လိုပြည်တော်စုကိုလက်တွေ့ကြကြတည်ဆောက်နိုင်တဲ့အထိကျွန်တော်တို့ပို့ပြီးတော့ကြစ်လက်ခိုင်မာတောင့်တင်းတဲ့အမျိုးသားသွေးစီညီညွတ်မှုကိုတည်ဆောက်ခြင်းဟာဖြင့်ပြည်တွင်းအတွက်အဖြစ်ဖြစ်နေမှာကဟုခုနအိန္ဒိယနိ
Nigga, I'll be so yamudi, Yashi Labo, so in Lady Cheha, Emdama, Yichi, Elu, or Pyojama. Oh, okay, the Lame, no Wema Lama solution, Lady, the credential case agali, the Lebian La Rome Lutimare. Oh, good, let's see Jimani, I see and take the my. ဆွေးနွေးတဲ့အရာတွေဟာပေါ့နော်နောက်နောက်လုံးဝမှာမကျင်းပမယ်ပေါ့ယူအန်ဆွေးနွေးပွဲပေါ်မှာများတည်ရောက်မှုရှိနိုင်မယ်လို့ထင်သလားရှင့်ဘာလဲဆိုတော့အာဆီယံ၁၀နိုင်ငံဟာလည်းပဲကုလသမဂ္ဂမှာလည်းအဖွဲ့ဝင်၁၀နိုင်ငံဖြစ်တာဟုတ်ဆိုတော့သူတို့ရဲ့ဒီချန်နဲ့၉နိုင်ငံရဲ့ယက်တီချက်သဘောထားဟာဘာလဲဆိုတော့ခုနကပြောသလိုပါပဲနိုင်ငံတကာကကုလသမဂ္ဂအပါအဝင်အမေရိကန်ပြည်ထောင်
ဆောင်ရွက်နိုင်စွမ်းရှိတဲ့နေဆိုတဲ့ယူဆနဲ့လဲတွန်းအားဖြစ်အားဆွေးအားတွေလဲပေးတယ်ကုညီမှုထောက်ခံမှုတွေလဲပေးနေတယ်ဆိုတော့အာဆီယံကိုနိုင်ငံလေးပဲအခုချိန်မှာအာဆီယံကိုလက်တွေ့ကြကြပူးပေါင်းဆောင်ရွက်မှုစစ်ကောင်စီကမလုပ်နိုင်တဲ့အပေါ်မှာအာဆီယံဟာသူ့ရဲ့ချင်းကပ်မှုနဲ့တချို့ကိစ္စတွေကိုမှသူပြန်ပြီးတော့သုံးသပ်ပြင်ဆင်သွားဖို့ကြိုးစားနေတာကိုကျွန်တော်တို့အဲ့ဒီလို
ASEANが တဘောထားတွေဟာ လာမဲ့ နိုင်ငံတကာမိသားစုက ဆုံးဖြတ်မယ် ထိုထိုညီလာခံက ဆုံးဖြတ်ပေးရမယ် ကိစ္စတွေမှာ တိတ်အရေးပါတဲ့ ကိစ္စတွေဖြစ်လာနိုင်ပါတယ် ဒါကြောင့်မို့လို့ တက်ရောက်မှုရှိမလားလို့ ပြောလို့ရှိရင် ဒီကနေ့ နှက်ဖြန်ကျင်းပါမယ် ကျွန်တော်တို့ဒီ ASEAN ထိပ်သီး COE ဆုံးဖြတ်ချက်ပေါ်တွေ မူတည်ပါတယ် အဲ့ဒီ ASEAN ခေါင်းဆောင်မှုဟာ လက်ရှိ စစ်ကောင်စီပေါ်ဘယ်လိုသဘောထားယက်တည်တယ်လဲလက်ရှိမြန်မာနိုင်ငံရဲ့လက်တွေ့ကျနဲ့အရေးပေါ်လိုအပ်နေတဲ့လူသားချင်းစာနာထောက်ထားတဲ့အကူအညီတွေလက်တွေ့ကျဖြန့်ဖြူးနေဆိုင်ရာကိစ္စတွေမှာတူတူဦးတဲ့တယ်မကဘူးကုလသမဂ္ဂအပါဝင်နိုင်ငံတကာမိသားစုနဲ့လက်တွဲဆောင်ရွက်သွားနိုင်မဲ့လက်တွေ့ကျတဲ့နည်းနာတွေကိုဘယ်လောက်ထိလေးလေးနက်နက်စဉ်းစားဆုံးဖြတ်နိုင်ကြလဲသူရဲ့အားနည်းချက်ရှိန
Dudajin sana talk tamu upuni pei sanya agency dia. Tabawa pe and ye jump chipo la de crisis mugura manage look nine de. Ni tama jin sentara chipa. Yamaning and lo sit jump. See ye jump chipo la de conflict mu. Amamo eddy sick on si kunanka di villain piatanae jemye. She needed thank you muma. Dudajin sana talk tare upuni rego. Can you nine de? တင်းစင်မှုမျိုးမှာတင်းစင်မှုမျိုးနဲ့အစင်းသင်းဖြစ်မှုရှိပါ။ဒါကြောင့်မို့လို့တည့်ချက်ကတော့အာဆီယံကိုနိုင်ငံလည်းအင်တန်ကြီးကျယ်တဲ့ခြေလှမ်းအပြောင်းအလဲတွေကိုစဉ်းစားဆုံးဖြတ်ကြမှာဖြစ်ပါတယ်။အနည်းဆုံးတော့တို့ရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီဖြန့်ဖြူးတဲ့ မနိုင်ငံရဲ့အခြေအနေအစနောက်ဖြစ်ပေါ်လာနိုင်တဲ့ဒေသတွင်းအခြေအနေတွေပေါ်မှာပါမူတည်ပြီးတော့ဒီအစည်းအဝေးကစပြီးတော့အချင်းယူစဉ်းစားသွားဖို့လိုအပ်ပါတယ်။ဒါကိုလည်းကျွန်တော်တို့ကတိုက်တွန်းတောင်းဆိုသွားမှာပါ။ဒါလည်းဆိုတော့သဘောတူညီချက်၅ချက်ရှိတယ်ဆိုပေမဲ့အဲ၅ချက်ကိုလက်တွေ့အကောင်အထည်ဖော်နိုင်မှုဟာဒီစစ်ကောင်စီကပူးပေါင်းဆောင်ရွက်မှုပြက်ကွက်တာတွေမကပါဘူး။အာဆီယံကိုနဲ့ရ
ဒီကိစ္စကလေအဲတလှည့်ပြီးတော့ကျွန်တော်တို့ကျိုးစားပြီးတော့ဆောင်ရွက်သွားကြရရင်တော့ဖြင့်အာဆီယံခေါင်းဆောင်တွေတည်ပါတယ်ဒါကိုလည်းပဲလိုအပ်တယ်လို့အမြန်ဆုံးပြုပြင်ပြောင်းလဲဆောင်ရွက်သွားဖို့အချိန်ဟာလိုတာထက်တောင်ပိုကြနေပါပြီဆိုတော့ကျွန်တော်တို့ကလက်ဖြတ်မှလည်းကျွန်တော်တို့ပုံမှန်လေးလေးတင်ပြမှာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်ပြုသဘောဆောင်တဲ့ပူးပေါင်းဆောင်ရွက်မှုန
ကျွန်တော်လူခွင့်ရေးကြီးကျယ်စွာစိုးဝါးစွာလူခွင့်ရေးချိုးဖောက်မှုတွေနောက်ဘာသာရေးနဲ့ပတ်သက်ပြီးတော့ခွဲခြားဖိနှိပ်ဆက်ဆံခံရမှုတွေကျွန်တော်ဒီနိုင်ငံရေးအရမတရားမှုတွေအားလုံးကိုကာကွယ်ဆောင်ရှောက်ပေးနိုင်တဲ့ဒေတာဆိုင်ရာဖွဲ့စည်းဖြစ်လာတဲ့နေ့ဒီကျွန်တော်တို့ကတော့တန်နိုင်နေမှာကြိုးပမ်းသွားဖို့ရှိပါတယ်လို့ပြောချင်ပါတယ် ဟုတ်ကဲ့နောက်တစ်ခုစိုးရိမ်စရာရှိတာကပေါ့နော်အခုဆိုလို့ရှိရင်ဒါနိုင်ငံတော်တော်များများကလည်းပြောလာကြပြီပေါ့နော်ဒီနိုင်ငံတော်အတိုင်ပင်ခံဖို့ကိုတောင်းဆန်းစုကြည်နဲ့ဒီသမရာကြီးဦးဝင်းမြင့်တို့နဲ့ဒီအထုကိုယ်စားလှယ်တွေ့ဖို့ဆိုတဲ့ကိစ္စမှာစစ်ကောင်စီဘက်ကနေပြီးတော့တူတူခါခါလို့ဖြစ်နေတယ်ပေါ့နော်အဲ့တော့တကယ်တမ်းပြန်ပြီးတော့စဉ်းစားကြည့်တော့တောင်းဆန်းစုကြည်ဒီအခုအ
Tamaji Yadu, Utare Kama, Losawara Kama, the Asiana Sunuria Kama, the Kesa had to get Gansa, met the other Natakumia, Chilamalache. Eragaro, the second siga, Pubon Soyemu, Ane Lili, through Poma, Teolame, Asiane, Piari Ne, Asiane, Lu at the Pubim, John Lemurigo, Ton Api, a Java Lime. ကျွန်တော်အရင် regional community ပေါ့เนาะဒေတာတွင်လူအဖွဲ့အစည်းနဲ့ဝန်ထမ်းငယ်ကလူအဖွဲ့အစည်းနဲ့ပါ ကျွန်တော်မှန်မှန်ကန်ကန်ပူးပေါင်းဆောင်ရွက်မှုသာလျှင်သူတို့အတွက်ပြလာကောင်းနေဖြစ်စေနိုင်အဲ့ဒီလိုတူတူခါခါပြည်သူလူထုရဲ့ဆန္ဒကိုတော်တော်ကောင်းနိုင်ငံတကာရဲ့မျှော်လင့်ချက်တွေနဲ့တောင်းဆိုချက်တွေကိုတော်တော်ကောင်းကျွန်တော်ဘူးခံပြီးတော့ညှင်းနှီးခြင်းအပြင်တော့သူတို့အတွက်ဆိုးကျိုးသာလျှင်ဖြစ်စေလိမ့်မယ်ကောင်းကျိုးတစ်ခုမှမဖြစ်နိုင်ဘူးလို့ကျွန်တော်သုံးသပ်ပါတယ်ဒါကြောင့်မို့
ဒီကိုကျွန်တော်တို့ကစနစ်တကျတက်တည်ပြနိုင်အောင်ကျွန်တော်တို့ဘက်ကဖြည့်စည်းမယ်စစ်ကောင်စီကအရေးချင်းပြည့်ရင်းလေးလေးဒေတာရင်းဆိုင်ရာသဘောထားနဲ့ ဟုတ်ကဲ့ဆရာအဲ့နေရာမှာစောစောကဆရာပြောသွားတဲ့အထဲထဲမှာပေါ့နော်အခုလို့အခုအနေထားမှာစစ်ကောင်စီရဲ့ထွက်ပေါက်ကဘာလဲဆိုလို့ချင်းကိုယ့်နေရာကိုကိုတိပြီးတော့အချိန်မီကိုယ့်နေရာကိုပြန်နေဖို့ဆိုတဲ့ဟာကိုပြောတယ်ပေါ့နော်တို့အဲ့လိုမျိုးနောက်ဆုံးမယ်ဆိုရင်ရောအချိန်မီသေးတယ်လို့ယူဆပါသလားရှင့်ကျွန်တော်တို့တိုင်းပြည်မှာကျွန်တော်တို့အခုလက်ရှိဥဆောင်နေကြတဲ့အမျိုးသားဒီမိုကရေစီအဖ
အဲ့နာညီကိုဒီအားလုံးလိုလားတဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်တော်စုထူထောင်ရေးဆိုတာကကျွန်တော်ရဲ့အဓိကဥပဒေချက်ပန်းနိုင်နေဖြစ်အဲ့ဒါကိုရောက်သွားဖို့အတွက်မြို့သားဒီမိုကရေစီဖွဲ့ချုပ်အပါဝင်ဒေါအောင်ဆန်းစုကြည်ကိုနိုင်ကပါကျွန်တော်စိစက်ဆွေးနွေးတဲ့နည်းလမ်းနဲ့ပေါင်းများစွာကျွန်တော်ကိုယ်တိုင်ပါဝင်ကြိုးပမ်းခဲ့ကြပြီဖြစ်ပြောချင်တာကတော့ကျွန်တော်တို့ပြည်သူလူထုဟာဒီက
right to defend ဆိုတာကိုယ့်ရဲ့အခွင့်အရေးကိုကိုကားကွယ်တဲ့ကိုယ့်ရဲ့အသက်အိုးအိမ်စည်းစိမ်ကိုကိုကားကွယ်တဲ့အနေထားမှာပဲရှိပါတယ်တကယ်တမ်းကျွန်တော်တို့တိုင်းပြည်သားကောင်းစားမယ်စွခဲလို့ရှိရင်ဘယ်လိုနည်းနဲ့ကောင်းစားကောင်းစားကျွန်တော်အနာဂတ်မျိုးဆက်တွေတွေကျွန်တော်တာဝန်ရှိတဲ့ကောင်းဆောင်တွေကလေးနဲ့စဉ်းစားကြရမှာဖြစ်ပါတယ်အဲ့တော့ဒီနေ့မှာစစ်တပ်ကဘယ်လိုပဲပြောပြောကျွန်တော်ယုံကြည်လို့
Dika Tama, General Tangi, Sipna Auga, Lumia Yene, Tang to be the Alon Ye, Josie Body, Amakanai, Simana Federal Pirazo, two down yep. Hello, two down my boat, sit that upon Aluma down ship. Hello, this sit that guy. Did you do one chat down my labi, a puniaku, Tava, me, so the Gisa, Lojemu. So Raro, Badumaso, Yazuma, Julon, get it, Ludi Raro. They are Ubri, John, yeah. Yeju, Pippi, Kanjama, a pit. Davimelo, Genoa, sit that gowns only a few moon, sit that cool lone yet.
မကောင်းမှုကိုကျွန်တော်ခွဲခြားမြင်ဖို့မြင်ရကြဖို့လဲလိုအပ်တယ်လို့ကျွန်တော်ပြောချင်တာဖြစ်ပါတယ်။ဒါမို့ကျွန်တော်တိုင်းပြည်ဟာဒေသတွင်းပထွေဝင်အနေထားရကကအမိတိုးတက်ပြီးတော့စနစ်တကျဖွဲ့စည်းထားတဲ့အင်အားကောင်းတဲ့တပ်မတော်တရားလိုအပ်ပါတယ်။ဒါမို့ကျွန်တော်ထပ်ဖန်တယ်လေးပြောတာကခဏစ်စစ်တပ်ထဲမှာတိုင်းပြည်ချစ်စိတ်ရှိတဲ့တပ်မတော်သားတွေမရှိတော့ဘူးလား။ဒီလောက်အထိညံ့ချင်းပြီး
ကိုမှားလို့ရင်မှားတာကိုမှားတဲ့အတိုင်းဝန်ခံရတဲ့တတ်တီရှိမယ်တကယ်ရှိတဲ့ရှိအပ်တဲ့တိုင်းပြည်ချစ်စိတ်ရှိမယ်ဆိုရင်ချိန်မီသေးတယ်လို့ကျွန်တော်ပြောချင်ပါတယ်ချိန်မီသေးတယ်ဆိုတာပြည်သူမေတ္တာရိပ်ပြည်သူလူထုကိုလုံးတမန်တောင်းမှဝန်ချပြီးတော့ပြည်သူရင်ခွင်ကိုခလုံးချင်းဟာဖြင့်မြန်မာနိုင်ငံအတွက်အကောင်းဆုံးအဖြစ်ဖြစ်မယ်လို့ကျွန်တော်ကတော့ပြောချေပါတယ်ပြောချင်ပါတယ် ဟုတ်ကဲ့ဆရာအဲ့တော့เนาะနောက်ဆုံးမေးခွန်းတစ်ခုမေးချင်ပါတယ်အဲ့ဒါကတော့အခုဒါကဒီအာဆီယံကနေပြီးတော့ဒီအခုစစ်ကောင်စီကိုအတိမတ်မပြုတ်ဘူးပေါ့เนาะအတိမတ်မပြုတ်ဘူးအဲ့ဒါကိုလူတွေကကြိုးဆိုကြတယ်ဒါပေမဲ့စစ်ကောင်စီကိုအတိမတ်မပြုတ်အောင်လည်းမပြီးဘူးပေါ့เนาะ NUG ကိုအတိမတ်မပြုတ်ဘူးလည်းလိုတယ်ဆိုပြီးဝေဖန်ထောက်ပြနေကြတာရှိပါတယ်အာဆီယံနဲ့ပတ်သက်ပြီးဆရာတို့ဘယ်လောက်အတိုင်းအတာတည်စစ်ပြီးတော့မျှော်လင့်ထားတာရှိပါတယ်လဲရှင်ဆရာအခုကျွန်တော်စောစောကပြောခဲ့သလိုပေါ့အာဆီယံအဖွဲ့အစည်းကြီးဟာအခုမှကျွန်တော်လက်တွေ့ကြတဲ့ စင်ခေါ်မှုတွေမြန်မာနိုင်ငံအစပြီးတော့ကြုံတွေ့လာရတဲ့အခါမှာသူ့ပင်ကိုအားနေချက်တွေစီးမင်းစည်းကမ်းဆိုင်ရာအားနေချက်တွေဆုံးဖြတ်ချက်ချမှုကဏ္ဍမှာရှိနေတဲ့အားနေချက်တွေကိုပြန်သုံးသပ်မှုစတင်တဲ့ကာလဖြစ်ပါတယ်အဲ့တော့ဒေတာတွင်မှာခုနကလိုအပ်တဲ့စစ်မှန်တဲ့ပြည်သူကိုစားပြုကိုယ်စားလှယ် ဒီအပေါ်ယံဂျောဆန်ဆန်ဒီဘွားရေးရနိုင်ငံရေးရရင်ချိမှုရပြည်သွားကြဖို့ပူးပေါင်းဆောင်ရွက်သွားကြဖို့နိုင်ငံရေးနဲ့လူခွင့်ရေးဆိုင်ရာဒီမိုကရေစီဖွံ့ဖြိုးတိုးတက်မှုဆိုင်ရာကိစ္စတွေကိုလေးလေးနက်နက်စဉ်းစားပြင်ဆင်ချက်တွေမရှိခဲ့တဲ့အခါတော့ခုလိုမြန်မာနိုင်ငံကကြီးကျယ်တဲ့စိန်ခေါ်မှုတစ်ခုဖြစ်လာတဲ့အခါကျမှပြန်ပြီးတော့သုံးသပ်ကြတာဖြစ်တဲ့အတွက်ဒါအချက်နောက်တစ
like-minded countries ကျွန်တော်တို့တုံးနေရှိတယ်ကျွန်တော်တို့စိတ်သဘောထားချင်းခံယူချက်ချင်းစဉ်းစားပုံချင်းတူတဲ့အာဆီယံအဖွဲ့ဝင်တနိုင်ငံချင်းနဲ့ကျွန်တော်ပို့ပြီးတော့လက်တွေ့ကြတယ်ဥပပေါင်းဆောင်ရွက်မှုတွေကိုတနေ့ကျဆောင်ရွက်သွားမယ်လို့စိတ်ကူးထားတာမျိုးရှိပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဆရာတခုခုမြန်ပြစ်ဆိုပြီးဆွေးနွေးစရာရှိပါသေးလားရှင်ကျွန်တော်တို့အနေနဲ့တော့မရှိပါဘူးကျွန်တော်အနေနဲ့ကလည်
Suyaga, Yongji Zopi, and let Tawongo, Chipo, the Nine Zone, General Chuvan Toma Chipa, Elu Chuvan Bojame, Kama, General Ne, Yingrea, look Kebude, let way, look and sound your Kebude, Yobo Yebeti, look for Kambeti, Maceweedy, a Kuleshi, Betana, Bekanama, Tawanjani, the Luetisi, Yamanang and Lanmaye, General. ဆောင်ရွက်မှုတွေကိုပုံမှန်လင်းလင်းဝေဖန်သုံးသပ်ပေးကြပါမရရှိရင်လည်းပဲရဲဘော်ရဲဘဲစိတ်နဲ့ပုံမှန်လင်းလင်းထောက်ပြကြပါဆိုပြီးတော့ကျွန်တော်ဖိတ်ခေါ်ပါတယ်ကျွန်တော်ဆောင်ရွက်ဒါနောက်မှာပြောတာဆိုတာဒီနေ့ပြောတာဆိုတာအပါဝင်ပေါ့နော်မရရှိရင်ရင်းနေနေဝေဖန်ထောက်ပြကြပါလို့ပဲကျွန်တော်ကြိုပြီးတော့မေတ္တာညှက်ခံထားကြပါလိမ့်မယ်တလောက်ပါ ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်မြန်မာ့ဦးတော်လိုင်းအောင်မြန်မာစီလို့ဆန္ဒပြုရင်းဒီနေ့တွေ့ဆုံမေးမြန်းမှုကိုဒီမှာပဲဆုံးသက်မှာဖြစ်ပါတယ်တွေ့ဆုံမေးမြန်းခွင့်ပြုတယ်ဆရာဥပ္ပလာတင်ကိုလည်းDVB ကနေအထူးကျေးဇူးတင်ပါတယ်ရှင်ကျွန်မကျေးမြတ်ပါ